အားလုံးပဲမင်္ဂလာပါ2 cent trailer channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွက်ဖပြတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဖြည့်ရမှန်ဇာတ်လမ်းအကြောင်းအရာတစ်ခုပဲဖြစ်ပါတယ်ဇာတ်လမ်းလေးရဲ့နာမည်ကတော့ကပ္ပဝိညာဉ်မြတ်မြတ်လို့အမည်ရပါတယ်ရှင်ဒီဇာတ်လမ်းလေးကကျေးစင်တောင်ကြီးမှာရှိတဲ့ရွာကြီးတစ်ရွာမှာအမှန်တကယ်ကိုဖြစ်ပျက်ခဲ့တဲ့ဖြည့်ရမှန်ဇာတ်လမ်းလေးတစ်ပုဒ်ပါဟုတ်ကဲ့အခုအစီအစဉ်ကိုမစတင်ခင်မှာကျွန်မတို့ရဲ့2 cent trailer channel ကိုလည်း like subscribe လုပ်ပြီးတော့ဘီနာကခေါလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်ဒါဆိုရင်တော့အစီအစဉ်လေးကိုဆက်လိုက်ကြရအောင်ရှင်ဂျေးစင်တောင်းလေဗဒေါဆိုရင်မြမပြီးအနှံ့အပြားကသိရှိကြမှာပါထိုလူတွေတည်တဲ့ဂျေးစင်တောင်းကြီးမှာရှိတဲ့ရွာကြီးတရွာမှာဖြစ်ပျက်ခဲ့တဲ့ထူးဆန်းတဲ့အကြောင်းအရာတစ်ခုရှိပါတယ်ဒီအကြောင်းအရာကပြောမယုံကြုံဘူးမှတိဆိုတဲ့စကားပုံလိုမျိုးလွန်စွာမှထူဆန်းခဲ့ပါတယ်။အချိန်အားဖြင့်1986 89 88တပိတ်ကြီးမပေါ်မီတစ်နှစ်အလုံးမှာဖြစ်ပါတယ်။ကျေးစင်တောင်ပတ်ဝန်းကျင်မှာနေထိုင်တဲ့ကျေးရွာတွေမှာယောဂတစ်မျိုးဖြစ်ပေါ်နေပြီးယောဂမှာစဖြစ်ချိန်မှာတော့အပြင်းပြားတဲ့3-4ရက်ကြာပြီးရင်အသက်ရှူမဝတာအသက်ရှူရခက်ခဲတဲ့ယောဂဝေဒနာကိုခံစားလာရပါတယ်။တတိလစ်တဲ့အထိဖြစ်ပြီးတော့နောက်ဆုံးအသက်ပါဆုံးပါသွားကြတဲ့နောက်မှာတော့ဒီလိုမျိုးဖြစ်နေတာဟာဆိုရင်တရွာတည်းမဟုတ်ဘဲနဲ့ကျေးစင်တောင်အနီးမိတင်းနေထိုင်နေတဲ့ရွာတွေအားလုံးကိုဖြစ်နေတာပါမြို့နယ်ကျန်းမာရေးမှူးကိုယ်တိုင်ကလည်းယောဂဇင်းမြစ်ကိုရှာဖွေ၍မရဖြစ်နေပါတယ်တောင်ကြီးရွာတွေအားလုံးတန်ရှင်းတဲ့ရေတွေသာတောက်သုံးဖို့မဖျားမနာဖို့သာနှိုးစော်စော်ဩထားကြရပါတယ်အဲ့ဒီချိန်မှာကျေးစင်တောင်ရဲ့အရှိတ်တောင်ကြီးရွာမှာမြမြဆိုသူမိန်းကလေးတဦးအပြင်းပြပြီးသတိလစ်ကတည်ဆုံသွားပါတယ်။သူမမှာအုံနောက်ကြမပြေတဲ့မောင်ငယ်တဦးအမေအဖေတို့ကြံရည်ခဲ့ပါတယ်။မြမြတည်ဆုံရင်ပဲရွာကနေမကူးမီတကြို့ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။မြမြဟာမိဘကိုလှုပ်ကြွေးနေသူလိမ္မာရေးချရှိပြီးမိသားစုတစ်ခုလုံးအားကိုးနေရတာဖြစ်လို့အားလုံးကနှမျောတသယူကျိုးမရရှိနေကြပါတယ်။မိသားစုစားဝတ်နေရေးမှာတောင်သူကြီးဖြစ်၍လက်ဧကရင်းများစွာပိုင်ဆိုင်ထားပေမဲ့လည်းဖခင်ဖြစ်သူကအသက်အရွယ်ကြီးရင်နေပြီးမြမြကဦးစီးလှုပ်ဆောင်နေရခြင်းဖြစ်ပါတယ်။ဒီလိုနဲ့မြမြနာရေးပြီးလို့တလခန့်အကြမှာအဖေသမီးပြန်လာပြီ။အမေရေအင်းရှိကအတကုံအော်၍ဝင်ရောက်လာတဲ့မိမပြိုကိုကြည့်ပြီးမှန်တက်မိနေသူမြတ်မြရဲ့မိခင်နဲ့ဖခင်ကဘာကြည့်နေရလဲအမေရဲ့တမီမောလာလေလေရေတောက်ချင်တဲ့တမီကိုရေတစ်ခွက်လောက်ပေးပါရေအိုးစင်ကဘယ်ရောက်သွားတာလဲမိန်းကလေးရော့ရော့ရေတောက်ပါအောင်ဘယ်ကလာလို့မောလာရလဲကွရေအိုးစင်ကအင်းကတမီကွယ်လွန်ချိန်ကခွဲပြစ်လိုက်လို့နေရာပြောင်းထားလိုက်တာပါသမီးကဘသူတော့။ဩအမေရဲ့သမီးကအမေသမီးမြမြပါအမေရဲ့မမှတ်မိဘူးလား။မဖြစ်နိုင်ဘူးကျုပ်သမီးမြမြကတည်သွားတာတလားလောက်ရှိပြီ။မိန်းကလေးမင်းဘေရွာကလည်းစိတ်ကောမှန်သေးရဲ့လားမိန်းကလေးရဲ့။မြမြရဲ့ဖခင်ဖြစ်သူကမေးတဲ့အခါမှာမိန်းကလေးကမြေကြီးမှာခြေဆင်း၍ငိုပါတော့တယ်။အဖေသမီးမြမြအစ်စ်ပါသမီးမတည်ပါဘူးအဖေတို့မေတို့ရဲ့။တမိတရိမေတရိလက်နေတာပါတရိရလို့ကြည်လိုက်တော့တမိအိမ်လည်းမဟုတ်ဘူးလူတွေကိုလည်းတမိမသိလို့တမိဘာသာပြေးလာခဲ့တာပါမြတ်မြပါအဖေရဲ့အမေကူပြောပြပါဦးတမိမြတ်မြပါအမေရဲ့မိန်းကလေးနဲ့မြတ်မြရဲ့မိခင်ဖခင်တို့အော်ဟစ်ပြောဆိုနေတဲ့အတန်တွေကြောင့်အိမ်နီးစင်းတွေစုဝေးရောက်ရှိလာကြပါတယ်အဲ့ဒီထဲမှာမှចောင်းဆရာတဦးကမိန်းကလေးကိုခေါ်ပြီးနေစမ်းပါအောင်ညီမလေးရဲ့အကိုတို့ရှင်းအောင်ပြောပြပါဦးဒီအိမ်ကမြတ်မြတ်ဆိုတဲ့မိန်းကလေးကလွန်ခဲ့တဲ့တလကအမှန်တကယ်တည်ဆုံးခဲ့တာမဟုတ်ဘူးကျမမသိပါဘူးဆရာသတိလစ်နေခဲ့တာပါဆရာရဲ့ဩတည်လို့တောင်မှပဲငါတို့တွေအကုန်လုံးမြင်းမြုပ်ပြီးပြီကွထိုเจ้าဆရာကမြတ်မြတ်အမိဘက်ကိုလှည့်ပြီးဒေါ်သိန်းကြီးမြတ်မြတ်ဓာတ်ပုံယူခဲ့ပါဗျာသူ့ကိုပြလိုက်ပါဗျာဒေါ်သိန်းရှင်ကအိနေရံမှာချိတ်ထားတဲ့မြမြဓာတ်ပုံကိုယူပြီးမိန်းကလေးကိုပြပါတယ်။မိန်းကလေးကအဲ့ဒီဓာတ်ပုံကိုကြည့်ပြီးဟုတ်တယ်လေအဲ့ဒါမုံရဆူတောင်းပြေမျက်စွာဖျားပွဲတော့သွားရင်းနဲ့ပွဲစည်းရန်ကဓာတ်ပုံဆိုင်မှာရိုက်ခဲ့တာမြမြသိတာပေါ့
ဒါပေမဲ့မိန်းကလေးမှမဟုတ်ပဲကွယ်မှန်တယ်လဲပြန်ကြည့်ကြပါဦးကွယ်ထို့သောညင်းခုန်နေစဉ်မှာမြင်းသုံးစီးနဲ့လူတွေမျက်မျက်အိမ်ရှိကိုရောက်လာကြပါတယ်မျက်မျက်အဖေထံကလာတဲ့ဧည့်သည်တွေကိုမေးမြန်းကြည့်တဲ့အခါမှာတော့ဒီလိုပါဦးရဲ့ဟိုငိုနေတဲ့ကလေးမရဲ့အကိုတွေပါခမညာသူကလေလူကြီးတွေအလက်မှာထွက်ပြေးသွားလို့လိုက်ရှာရင်းနဲ့မေးမြန်းပြီးတော့ပြန်ခေါ်ဖို့ရောက်လာတာပါ။အိုးမလိုက်ဘူးမလိုက်ဘူး။ကျမနာမည်ကမျက်မျက်ပါ။သူတို့ပြောနေတဲ့ခင်ဆန်းကြီးမဟုတ်ပါဘူး။ကျမမျက်မျက်ပါ။မောင်ရင်တို့ရဲ့သူကလေးကစိတ်ဝေဒနာတင်များလားကွယ်။မဟုတ်ပါဘူးအတော်ရဲ့ညီမလေးကလူကောင်းပါဗျာ။လွန်ခဲ့တဲ့တလကျော်လောက်ကအပြင်းပြားပြီးသတိလက်သွားပါတယ်။သတိပြန်ရလာတဲ့အခါမှာသူ့ကိုယ်သူမျက်မြပါအိမ်ပြန်လိုက်ဖို့ပါလို့ပြောနေတာပါ။အဲ့ဒါကိုစောင့်ကြည့်ရင်လည်းထွက်ပြေးသွားလို့လိုက်လာကြတာပါခင်ဗျာ။ထူးဆန်းလိုက်တာ။အဲ့ဒီချိန်မှာတော့ကျောင်းဆရာဘဦးကဒီမှာကျွန်တော်တစိမ့်လောက်မေးပါရစေခင်ဗျာ။မေးပါမေးပါခင်ဗျာ။ကျွန်တော်ကဒီကခင်ဆန်းကြီးရဲ့အခုအကြီးဆုံးထုံးဝေပါသူတို့တွေကညီငယ်တွေနဲ့တင့်ဝင်နဲ့တင့်လွင်ပါဟုတ်ကဲ့ခင်ဆန်းကြီးအပြင်းပြားပြီးသတိလစ်သွားတဲ့နေ့ကိုတိတိကျကျမှတ်မိရင်ပြောပြပေးပါလားဟုတ်ကဲ့ပြောပြပေးနိုင်ပါတယ်ပြတူလာဆန်း3ရက်နေ့နေ့လယ်2နာရီလောက်ကပါမြမြသတိလစ်ပြီးဆုံးသွားတာကောအန်တီသိန်းတို့မှတ်မိလားမှတ်မိတာပေါ့ကျောင်းဆရာလေးရဲ့အပြင်းပြားပြီးသတိလစ်တာကတော့ပြတူလာဆန်း5ရက်နေ့ပေါ့တတိပြန်မလဲတော့ပဲအသက်ပါဆုံးသွားတာလေဒေါသိန်းရှင်ပြောပြမှာပဲခြေခွဲစော်နဲ့ငုံနေပြန်မာတော့တယ်မြမြအကိုတင့်လွယ်ဆိုသူကနေစမ်းပါအောင်ဗျကျွန်တော်မသိလို့မေးပြရစီဒီကမြမြသေးတာနဲ့ကျုံနှမတတိလစ်သွားတဲ့ရက်နေ့ကဘာဆိုင်လို့လဲဗျဆိုင်မာတော့ကိုကိုညီရဲ့ခင်ဆန်းကြီးဘယ်ချိန်ကတတိရတယ်လဲပြောပြပေးပါဦးကိုထုံးကြီးရဲ့ဟုတ်ကဲ့အတော်ရဲ့သမီးမြမြတေဆုံးတဲ့ပြာတူလဆန်5ရက်နေ့မှာခင်ဆန်းကြီးတတိပြန်ရလာပါတယ်။မိမျောနေတာကတော့3ရက်လောက်ကြာပါတယ်။ကျောင်းဆရာကိုပါဦးကအံ့ဩတဲ့မျက်နှာနဲ့ဟုတ်ပြီကျွန်တော်စဉ်းစားမိတာတခုရှိတယ်။ဒီကနှမလေးဘသူခင်ဆန်းကြီးသူတတိလက်တဲ့အချိန်မှာဖြစ်ပျက်ပုံလေးတွေကိုပြန်ပြီးတော့ပြောပြပေးပါလား။ဆရာရဲ့ကျမဟာမျက်မြပါဆရာရဲ့မျက်မြအစ်စ်ပါခင်ဆန်းကြီးမဟုတ်ပါဘူးဟုတ်ပါပြီမျက်မြပါမျက်မြအဲ့ဒီအထောက်ထားရဖို့တတိလစ်နေတဲ့အချိန်မှာမှတ်မိသလောက်ပြောပြဖို့အတွက်တောင်းဆိုတာပါဟုတ်ကဲ့ပြောပြပေးပါမယ်မျက်မြအပြင်းပြားပြီးတတိလစ်သွားတော့ရွာရဲ့အနောက်ဘက်မှာရှိတဲ့ကျေးစင်တောင်စီကိုပြေးသွားမိတယ်အဲ့ဒီရောက်တော့လေကောင်းလေတန်လည်းရှိတယ်ရေတွေကလည်းအေးမြနေတာပဲဆိုပြီးတော့မျက်မြပြေးသွားတာပါအသက်ရှူရတာလည်းမဝရေကလည်းတောက်ချင်းအဲ့ဒါနဲ့ပဲရေကိုလည်းရှာမတွေ့ဘူးနားလိုလည်းမရပြန်ဘူးတစ်ချိန်လုံးပြေးလွှားနေရတယ်အိမ်ကိုပြန်လာတော့အမေတို့အဖေတို့အတော်တွေအားလုံးကျမကိုဖတ်ပြီးတော့ငုံနေကြတယ်အိမ်ထဲကိုလည်းပြန်ဝင်လို့လည်းမရတော့ဘူးမျက်မြမိခင်တော့သိန်းရှင်ကအေးလေသမီးတေမာတော့အမေတို့ကငိုတာပေါ့ကွယ်ကျောင်းဆရာကိုပါဦးကရေတစ်ခွက်ခတ်လာပြီးကဲရေလေးတောက်ပြီးတော့ဆက်ပြောပြပါဦးစိတ်ဝင်စားစရာတော့ကောင်းနေပြီခင်ဆန်းကြီးကဆက်လက်ပြီးတော့အဲ့ဒီမှာဒုက္ခရောက်တာပေါ့အိမ်ပြန်လာတော့အိမ်ထဲကိုလည်းဝင်မရတော့ဘူးမြမြလည်းတောင်ချီကိုပြန်ပြေးလာပြန်ရောမြောက်ဖက်မှာရှိတဲ့ရွာကိုရောက်လာတော့မိန်းကလေးတဦးတတိလစ်နေတာကိုတွေ့တယ်အဲ့ဒါနဲ့ပဲသူ့ခန္ဓာကိုယ်ထဲကိုအပြေးဝင်လိုက်တယ်အလိုဖြစ်မှဖြစ်ရလေသမီးရဲ့ဟုတ်ပါတယ်အမေရဲ့မျက်မျှမသေးပါဘူးတကယ်သေးသွားတာကခင်ဆန်းကြီးပါအခုကတကယ်ကိုမျက်မျှအစ်စ်ပါအမေရဲ့တော်ဆန်းခင်ဆန်းကြီးနင်ဘာတွေပြောနေတာလဲမဖြစ်နိုင်တာလာပြန်မယ်မင်းပေါ်တက်အဖေတို့တွေမျှော်နေတော့မယ်အကိုကြီးတို့ပြန်ကြမယ်ဗျာစိတ်မရှိတော့ဘူးနေစမ်းမအောင်တင့်ဝေရစိတ်ရှိရှိထားပါငါညီရဲ့ညီမလေးကတိတ်နေမကောင်းသေးတော့ထင်ရတွေပြောနေတာပါမျက်မျှဟာဘလို့ပဲခော့ခော့သူ့ရဲ့အကိုတွေနဲ့လိုက်မသွားချင်းကျောင်းဆရာကအဲ့ဒီတော့မှနေကြစမ်းပါအောင်ဗျာဆန္ဒတွေမစောကြပါနဲ့ကျွန်တော်အကောင်းဆုံးစဉ်းစားပေးပါမယ်အခုလောလောဆယ်ဖုံဖုံကြွလာမှမို့တိတ်တိတ်နေကြပါဗျာဖုံဖုံကြွလာတဲ့အခါမှာတော့လူအုပ်ကြီးရှေ့သွားပါတယ်
အားလုံးကထူးဆန်းတဲ့အဖြစ်ပြက်မှုစိတ်ဝင်စားနေကြပါတယ်။ရွာဦးကျောင်းဆရာတော်ကစေချံ၊ဗီရင်ချံ၊အင်္ဂရက်ပညာလေးလာလိုက်စားပါတယ်။ကျောင်းဆရာကဖြစ်ချောင်းကုံစင်ဆရာတော်ကိုရှောက်တင်ပြီးတဲ့အခါမှာတော့ဆရာတော်ကတဲလေထူးဆန်းပါလား။ဒါမျိုးကဖြစ်တတ်ပေမဲ့ဖြစ်ခဲ့တဲ့အဖြစ်ပြက်ပြီပဲ။ခင်စန်းရီနဲ့မြမြတို့နှစ်ယောက်လုံးဟာတပြိုင်နက်တည်းမှာသတိလစ်ပြီးသူတို့ရဲ့နံလို့ခေါ်တဲ့ဝိညာဉ်တွေကထွက်ခွာသွားတဲ့အခါမှာတော့မြမြကိုတေးပြီးအမှတ်နဲ့ငိုယိုနေကြတော့မြမြရဲ့နံကရုပ်စီကိုမကတ်နိုင်တော့ပဲနံလွတ်နေတဲ့ခင်စန်းရီရဲ့ရုပ်ထဲကိုဝင်သွားပြီးတော့မြမြရဲ့ရုပ်ကတေးပြီးခင်စန်းရီရဲ့ရုပ်ကသတိပြန်ရလာတာပေါ့ကွယ်အမှတ်တကယ်တေးသွားတာကခင်စန်းရီကွယ်โอ้ชอบเนี่ยแหละအခုမသေးလို့ပဲကျွန်တော်ညီမကဒီမှာရှိနေပြီလေညီလေးစကားကိုစင်ကြင်ပြောกว่าဆရာတော်ဖះကိုအဲ့လိုမပြောရဘူးလေဟုတ်ကဲ့ကိုကြီးကျွန်တော်မှားသွားတာပါဆရာတော်ဖះကျွန်တော်ကိုခွင့်လွှတ်တော်မူပါဖះတပည့်တော်ကညံမမီလို့ပါဖះရပါတယ်ကွယ်နှမကိုချစ်တဲ့အခုတယောက်ရဲ့စိတ်ကိုလည်းဖုံဖုံနားလေပါတယ်ခင်စန်းကြီးရဲ့ခန္ဓာကိုယ်မှာဝင်နေတဲ့ဝိညာဉ်ကညံ့ညာရဲ့ဝိညာဉ်ပဲကွယ်မြမြရုပ်သေးပြီးတော့နန့်ကြံတယ်ခင်ဆန်းကြီးကတော့ရုပ်ရှိပြီးတော့နန့်သေးသွားတာပေါ့ကွအနိစ္စဒုက္ခအနတ္တာအရာအလုံးဟာလေထူးခြားဆန်းကြေပါလားမှန်ပါဗျာဒီလိုဆိုရင်မိန်းကလေးကိုတပည့်တော်တို့ကခင်ဆန်းကြီးလို့ခေါ်ရမလားမြမြလို့ခေါ်ရမလားနောက်ပြီးဘသူအိမ်မှာနေရမှာလဲဗျာတကမာကြီးရဲ့အမှန်တော့ခင်ဆန်းကြီးကတေးဆုံးပေမဲ့ရုပ်ကကြံနေတယ်ကွမင်းကလေးကိုယ်တိုင်ဆုံးဖြတ်ပါစီကွယ်။เจ้าဆရာကကဲညီမလေးမြတ်မြတ်ငါညီမသဘောကတော့ဘလို့များဆုံးဖြတ်ချင်တယ်လေစိတ်ထဲရှိတဲ့အတိုင်းသာပြောနော်။ဟုတ်ကဲ့ညီမသဘောကတော့မြတ်မြတ်အဖြစ်နဲ့အဖေတို့မေတို့မောင်လေးတို့နဲ့ပဲနေချင်တာပေါ့ဒါပေမဲ့ဆရာရဲ့သူတို့ကမြတ်မြတ်ကိုတေးစင်းသွင်းလိုက်ကြပြီလေမြမြအိမ်မဟုတ်တဲ့ဒီအကိုရရဲ့အိမ်ကိုမလိုက်နိုင်တာလေခွင့်လွတ်ပါရှင်မြမြရွေးချယ်ပြီးပါပြီအဲ့ဒါကတော့ဇူဝေးနေကြတဲ့လူတွေအားလုံးကမြမြပြောလာမယ့်စကားကိုစိတ်ဝင်စားစွာနားဆွင့်နေကြပါတော့တယ်မြမြဘလူများဆုံးဖြတ်မှာပါလေမြမြကပါပြင်ပေါ်မျက်ရည်ဦးကြီးများလိမ့်ဆင်းလာတာကိုလက်ဖမိုးနဲ့တုပ်ရင်းဒီခန္ဓာကိုယ်ရဲ့အကိုရကိုလည်းမြမြကိုခွင့်လွတ်ကြပါမြမြအဖေနဲ့အမေမောင်လေးတို့ကိုလည်းခွင့်လွှတ်ကြပါရှုပ်ထွေးပွေလီလာတဲ့ဒီလောကကြီးထဲမှာအငှားခန္ဓာကိုယ်နဲ့ဝင်ကဆွကောင်တို့မျိုးဘဝကိုဒီဘဝဒီမျှသာဖြစ်စေဖို့ဆုတောင်းပါတယ်ဒါကြောင့်မြမြလေးသာသနာဘောင်ကိုပဲအပြီးဝင်လိုက်တော့မယ်တိလာရှင်ဆရာလေးအဖြစ်နဲ့ဒီဘဝကိုကုန်ဆုံးပြရစီရှင်အားလုံးနဲ့မှတညီတညွတ်တဲ့တာရုခေါ်တန်ကြီးတပြိုင်နက်တည်းထွက်လာခဲ့ပါတယ်ကိုထွန်းဝေတို့ညီအကိုတွေမြင်းကိုတုံးဆိုင်စီးပြီးထွက်ခွာသွားကြပါတော့တယ်။သူတို့ရဲ့နောက်ဝဲဖုံလုံးကြီးကတထောင်ထောင်ထားလျက်ရွာသူရွာသားများကငီးမောကကြံရိပ်ခဲ့ရပါတော့တယ်ရှင်။ဟုတ်ကဲ့ပါ။အခုဖပြတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့တကယ်ဖြစ်ရမှန်ဇလန်းအကြောင်းအရာပဲဖြစ်ပါတယ်ရှင်။ဒီဇလန်းလေးကိုလည်းစိတ်ဝင်စားစွာနဲ့နားဆွင့်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတူပဲတင်ပါတယ်ရှင်။နောက်တစ်ပတ်မှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဇလန်းအကြောင်းအရာလေးတွေဖြစ်ရမှန်တွေကိုဖတ်ပြတင်ဆက်ပေးမလဲဆိုတာလည်းစောင့်မျှော်ပေးပါအောင်ရှင်။ကျွန်မတို့ရဲ့ထူးဆန်းထူလာ channel လေးကိုလည်း like subscribe လုပ်ပြီးတော့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့မမေ့ပါနဲ့နော်။နောက်တစ်ပတ်မှပြန်လည်ဆုံတွေ့ပါမယ်ရှင်။ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်။